လေမောင်ရုပ်တရက်ဆိုတော့မမိလိုက်လို့ပါမောင်ရဲ့ဆွေဆိုးပါနဲ့တော့နေစမ်းပါခနဲ့မောင်ကညီလာအနိကတဲ့နေရာထိအောင်တော့မှပဲအထုပ်တွေပိုးတွေနဲ့လိုက်လာတယ်ဆိုတော့ဘလို့များရှာပြတာလဲမောင်ရဲ့နေကတဲ့နေရာကိုမတွေ့ပြရအောင်စုံစမ်းပြီးလာခဲ့ဒီနေ့ကနေနဲ့ငါနဲ့အချစ်စံလားဒီနေရာမှာရက်တန်းကရရတော့နေကိုငါမေးဝင်ခဲ့မောင်အပူစကားတွေအရင်မပြောစမ်းနဲ့မောင်ကျမမောင်ကိုချစ်တယ်ကျမမောင်ကိုမြတ်လို့တယ်ကျမမောင်ကိုတွေ့တာရဲဆိုတာတို့နှစ်ယောက်တည်းမကပဲနဲ့ဘဝချင်းအားလုံးသိတယ်လေတော်တယ်မဒီလားထက်လာပါနဲ့ဆိုတဲ့ဒါတော့မှကြားရင်ဆက်တယ်ပြီးငါ့ကိုရှာနေကုန်းရခိုင်းတာနေချစ်တယ်ဆိုတကားတစ်လုံးနဲ့နေချစ်ကိုယုံစားခဲ့ပြီးတော့ငါ့ဖော်ကိုကြည့်လိုက်တာငါမိဘတွေကလူကုန်နဲ့အတန်းဝိုင်းနဲ့နေလို့အရင်မင်းသမီးတယောက်နဲ့ငါယူခဲ့ပြီးတော့ငါ့ကိုအဝေပြချင်ညာခဲ့တာဒါပေမဲ့ဒီလားနေကိုချစ်တဲ့စိတ်နဲ့ IPC ကိုငါအားလုံးသုတ်သွားပြီးနေနဲ့ကိုငါလိုက်ခဲ့သိပါတယ်မောင်ရဲ့သိပါလေစဉ်းစားကြည့်ပါနေလားဒီနဲ့ငါလည်းရပြီဆိုကြတဲ့ရှင်းလိုက်ပြန်ထောင်တဲ့မင်္ဂလာဆောင်လိုက်ရဲ့ဒီနေ့ကလည်းမင်္ဂလာကြီးဘယ်ကောင်များဆောင်ခဲ့ဘူးလေကျမကမင်းသမီးပေါ့မင်းသမီးယောက်ျားရရင်အိုးဆိုတာသိမှဆိုတော့ဒီနေ့လည်းကလည်းတိတ်တိတ်ပုံပြီးလက်မှတ်တွေထုတ်ပြီးယူခဲ့ရတာပါဒီလားမောင်ရဲ့အဲ့လိုမပြောပါနဲ့ဒါလေးလေဒါနဲ့ကျမတို့အရာအားလုံးအစုံပြေမလုပ်တာပါမောင်တော်တယ်ဒီလားတော့ဘယ်ကိုခက်ခါကြည့်ဒီနေ့ကလည်းရပါပြီဆိုကြတဲ့ဒါကျမယောက်ျားပါလို့နေဘသူကိုညာပြောခဲ့ဘူးလေဒီလားအဲ့လိုပြေးပါမောင်အရှိကူနေအနောက်ကိုနေငါ့ကိုနေယောက်ျားတော့တမ်းမဲ့ခဲ့လို့လားဒီလားမောင်တော့မောင်ရဲ့တော့မတော်နိုင်ဘူးငါဆက်ပြောမယ်ဒီလားမောင်ဆက်ပြောရင်ကျမနားလေအိုးနေပြီမောင်မောင်ပြောနေတဲ့စကားတွေအားလုံးကကျမနားကိုတည်ရင်ဘူးနဲ့လောင်းချဖို့ခံစားရတယ်တော်လားဟာဒီလားတော့မောင်ရဲ့ဆက်ပြောပါပြောမယ်ဒီလားဒီနေ့ပြရှင်းပါရမယ်ပြောမောင်ရဲ့ပြောမောင်ပြောမှာကျင်းတတ်မယ်ဆိုမောင်ကြည့်တော့ပြောဒီမှာမောင်ကျမမောင်ကိုချစ်တယ်ဆိုတာကျမသစ္စာရေးတောက်ဆိုလဲတောက်ရဲတဲ့ဒီမှာမောင်အရာရာအားလုံးပြောင်းလဲသွားရင်တော့ကျမမောင်ပေါ်မှာချစ်တယ်ကဘယ်တော့မှပြောင်းလဲမှာမဟုတ်ဘူးမောင်ရဲ့ရပါဒီလားရဲ့ဒီခွဲရဲ့ငါရဲ့အသေးလေးအခုချိန်ဒီအနာမတိအတမမတက်သေးဘူးဒီပဲဒီလားဒီနေ့ကလည်းရပြီဆိုကြတဲ့ကလေငါ့ကိုယောက်ျားတင်းဟောင်းလို့လူဘုံအလဲမှာနေချစ်ခဲ့ဘူးလားဟမ်ကျမကအငြိမ်မင်းသမီးမို့ယောက်ျားရည်ကျမစမ်းကြမှာဆိုလို့သင်္ခါကိုကြောက်တူးခဲ့လာသေးတယ်ဗျအငြိမ်လာငါနဲ့ပွဲကားများကလည်းမင်းသမီးဆိုရင်ပြိုမငယ်မသူတို့အပိုင်ရမှာကြနေတာပဲဘာလဲနေပြောတဲ့စကားကငါ့ကိုတွေ့တော့ကျမအကိုပါလို့နေပြောနေတဲ့စကားဘယ်လိုပေါ့မောင်ရဲ့တော်တယ်အဲ့ဒါလေအဲ့လိုလုပ်ရတာလေဒီကကျမချစ်တယ်ကျမရဲ့ယောက်ျားနဲ့ကျမရဲ့သမီးလေးကပါမောင်ဒီလားဘာကျမသမီးဆိုတော့နေတည်သေးတယ်နော်သမီးလေးဘာသမီးကိုထိနေပြီလားနေကငါပြောမယ်ငါ့ကိုအသေးကိုခွဲလို့ငါကျင်နေတယ်နေနဲ့ငါလည်းရတာလို့သမီးလေးတယောက်တော့ဒီရွယ်ရောက်နေဒီသမီးလေးကိုလူမနခတိုင်ဘူးလေဒီကမောင်ရဲ့လူတော့တိုက်ပါတယ်မောင်နေရခန္ဓာကိုယ်တကိုယ်ကြီးအလားပါပြည့်စည်ပါဆိုလို့သမီးလေးကိုနေနိုးမတက်ခဲ့ဘူးတာသမီးလေးဒီအသက်ဒီရွယ်ဒီလူဘူးလေးနဲ့ဒီခဲ့ရတာနေခုလပါသမီးရဲ့ဒီပဲဒီလားမောင်နေဟုတ်ပါရှင်ဒီအမှုပညာကိုဖြတ်မလားငါတို့တားဖားနဲ့နေပြန်လိုက်မလားဒီလားရဆက်လိုက်တာမောင်ရဲ့အရင်ကမှဖြေရခက်ဆုံးမေကိုမောင်လေးလိုက်တာပဲမောင်တော်ရဆက်တာပဲဒီမဲ့မောင်ကျမရဲ့အမှုပညာနဲ့ဒီဟိုးငယ်စတောင်ကြီးကလေးဘွားတွေကအသက်မွေးချောင်းပြုခဲ့ရတော့မောင်ဒီအမှုပညာဟာကျမရဲ့အသက်ပဲပြီးတော့မောင်ကိုချက်လို့ရအောင်ယူခဲ့တာမောင်ကလည်းကျမရဲ့အသက်ပဲဒါကြောင့်ကျမနှစ်ခုသလုံးလုံးဝမဆက်နိုင်ဘူးတော်တယ်ဒီလားမဆက်နိုင်တဲ့လက်တစ်ဘက်ကိုအချိန်ကုန်ခံပြီးထုံးနေရင်သွားနေမှုတွေလူပြမန်းနေနဲ့ငါနဲ့ဘောကအဝိုင်းနဲ့ကိုလေးတော့ထက်လို့မရဘူးမဆုံးနိုင်တဲ့မြေရိုက်တစ်ခုကိုပြေးနေရတဲ့ဘောကအဲ့လိုဒီလားနေဘောကနေခီးလန်းနေချစ်တဲ့အလုပ်တွေနေပိတ်တဲ့ကိုနေပြောပြပါငါတို့သားပါနေနဲ့ဝေးရကိုသွားမယ်နေနဲ့ဝေးရကို
သွားမယ် ဒီလိုမောင်ရတယ်မောင်ကကျမကိုခွင့်မလို့နိုင်လို့ဆိုရင်မောင်သွားချင်သွားတယ်ရတယ်ကိစ္စမရှိဘူးသမီးလေးတော့မခေါ်ပါနဲ့မောင်ရဲ့တော့မှပါရဲ့သမီးလေးကိုကျမနဲ့ထားခဲ့ပါသမီးလေးကိုကျမသမီးလေးဒီလာသမီးလေးကိုဒီခေါ်လာမယ်ဟုတ်လား ဟုတ်တယ်မောင် လို့ဘလို့ပါတယ်ဒီလာ မောင်ရဲ့ တော့ဘလို့ပါလဲ သမီးမိန်းကလေးဆိုတာကျမတို့အမျိုးသမီးတွေကိုသွားပါမောင်ဒါကြောင့်မလို့ကျမဝမ်းနဲ့လွယ်မွေးခဲ့ရတဲ့ဒီသမီးလေးကိုတော့ကျမနဲ့ထားခဲ့ပါမောင်ရဲ့ကျမနဲ့ထားခဲ့ပါ တော့ပါပါဒီလာ ဟော လူဆိုတာညလုံးလေးနဲ့ဆုံးရှိကြတယ်ညလုံးလေးနှလုံးကြီးနေဒီလားညလုံးလေးတစ်လုံးအကြောင်းမသိလို့အကြောင်းပဲကဲသွားရင်ကြက်လေးကလေးကောင်းလေးနဲ့နှလုံးတစ်လုံးတမှုထားကြတာလူတွေငါဘဝလေးဒီလိုပါမယ်ဟာညလုံးနှလုံးကြီးတဲ့ကနေတစ်လုံးငါသမီးလေးကတစ်လုံးပါနေကိုဆွလို့ရလို့အဲ့ဒီမျိုးတလုံးကွဲသွားပြီဆိုပေမဲ့ကျန်နေခဲ့တဲ့ငါရဲ့မျိုးလုံးနဲ့တူတဲ့ငါသမီးလေးကိုတော့ကားတဲ့ပြတ်တယ်ပြီးလိုက်ပါစီလား မောင်ရဲ့ကျမရင်နဲ့မချစ်လိုက်တာမောင်ရဲ့ကျမရင်နဲ့မချစ်လိုက်တာမောင်ကတော့ခုဆိုခံစားနေရတော့ကျမရင်နဲ့မောင်ပြို့နေတယ်ဒီလိုလားမောင်ဟောပါပြီပါမောင်ကလေကျမကိုလည်းခွေရသမီးလေးကိုလည်းခွေရမောင်ရဲ့ခွေရကိုကျမလည်းမခံစားနိုင်ပါဘူး ဘာဘဝနဲ့ကရှိနေတယ်ဒီက ဒါဆိုရင်လည်းသမီးလေးကိုမောင်လေးဖြစ်ပြီးလိုက်မယ်သမီးခုလိုပါသမီးလေး ဘာသာလိုက်တဲ့ဒီလားသမီးမျိုးနောက်ဆုံးနေတဲ့ကတော့ကလေးကသမီးရဲ့ မောင် ဒီလား မောင်ရဲ့စကားတွေမောင်ရဲ့စိတ်ဆန္ဒတွေမပြတ်တော့ဘူးလားမောင် ဒီမှာပြေလို့မရဘူးဒီလားငါသမီးလေးရှိသေးတယ် ရက်စလိုက်တော့ကိုယ်စိတ်ကရဲ့ရက်စလိုက်တော့ကိုယ်စိတ်ကရဲ့ ကျေးဇူးတင်ပါတယ်ဒီလားဘာဖြစ်ချင်တဲ့ငါသမီးလေးအလာကိုထပ်ပြီးနေတော့ငါကျေးဇူးတင်ပါတယ်ဟာဒီနေ့ငါနဲ့ဒီနေ့အစားပြီးဆန္ဒပြပြီးတော့ပြသမီးမျိုးကတော့လည်းသမီးရဲ့ အမေရင်တွေကိုရအောင်ပြီသမီးမောင်ကိုယ်စိတ်ကရဲ့ပြန်လာခဲ့ပါကိုယ်စိတ်ကရဲ့
နော်